Hello. အားလုံးပဲမင်္ဂလာပါ။ကျွန်တော်ဒီတစ်ခေါက်မှာတော့ gas ဆိုရဲယောဂအကြောင်းပြောရအောင်ပေါ့။ gas ဆိုတာကယောဂဆိုရင်လည်းတမင်ဟိုနောက်ပြောင်းပြီးပြောတာပေါ့နော်။တကယ်ယောဂကြီးရဲ့လို့တော့မဟုတ်ဘူး။ gas ဆိုတာခရီး acquisition syndrome လို့အတူကောက်ပြောကြတဲ့ဟာပေါ့နော်။ဒီနေ့ခေတ်စားပြီးအကောင်လုံးကနောက်ပြောင်းပြီးပြောတဲ့ဟာမျိုးပေါ့။ဒီဟာခရီး acquisition syndrome ဆိုတာဘယ်လိုမျိုးလဲဆိုတော့ဒီနောက်လက်ရှိဒီပညာရည်ဒီ hobby တွေအကုန်လုံးမှာဒီပညာရည်နောက်ကိုလိုက်တာထက်ဆိုင်အဲ့လိုမျိုးပေါ့နော်ပစ္စည်းတွေအတိတ်ဆန်းနေလိုခြင်းနဲ့ဝယ်စုခြင်းနဲ့ဝယ်ထားခြင်းနဲ့အဲ့အရာတွေရှိမှအလုပ်ဖြစ်မယ်ဆိုရဲအတွေးခေါ်မျိုးဖြစ်တဲ့ပုံစံမျိုးဖြစ်တော့တင်စားပြီးပြောတာပေါ့နော်ဒါကကျွန်တော်တို့ဓာတ်ပုံနဲ့မဟုတ်ဘူးပေါ့နော်အာဟို hobby တိုင်းမှာရှိတယ်နော်ဟို cycle ဟို bike car တွေပဲဖြစ်ဖြစ်ကင်မရာသမားပဲဖြစ်ဖြစ်အာနောက် drone သမားပဲ drone ပြန်တဲ့သူပဲဖြစ်ဖြစ်နောက်မျိုးစုံပေါ့နော်ဒီတူရိယာဂီတာသမားပဲဖြစ်ဖြစ်အဲ့လိုမျိုးပေါ့တခုခုအဲ့လိုမျိုးရှိမှအလုပ်ဖြစ်မယ်လို့ထင်နေယောဂမျိုးပေါ့နော်အတွေးခေါက်မျိုးတွေဖြစ်တာပေါ့နော်အဲ့လိုမျိုးကဘာကြောင့်ဖြစ်လဲဆိုတော့ခုခါကဒီဒီ marketing နေရာလည်းအများကြီးပိုကောင်းလာတယ် media အပေါင်းဆုံးကလည်းကျွန်တော်တို့အများကြီးပဲလှုံ့ဆော်နေရပေါ့နော်ဥပမာဆိုကျွန်တော် Facebook တို့ Instagram တို့ TikTok တို့အများကြီးပဲအဲ့ဒီမှာအကုန်လုံးမှကြည့်လိုက်ရင်ဒီကျွန်တော်တို့ follow လုပ်ထားတဲ့ဒီ influencer တွေရဲ့အများစုရဲ့ content တွေကဒီလိုဟာမျိုးတွေများရတယ်။ Okay ဒီပစ္စည်းကတော့ဝယ်သင့်တယ်ပေါ့နော်။ဟို YouTube မှာဆိုရင်ကြည့်လိုက်ရင်ဒီဓာတ်ပုံ channel တွေဆိုရင် must have camera you should buy this camera အဲ့လိုမျိုးအဲ့လိုမျိုးတွေပေါ့နော်။နောက်ပြီးတော့ဟိုဒီ camera တွေရှိရင်ဘလို့ကောင်းသွားမယ်ဆိုတဲ့အတွေးခေါ်မျိုးတွေပါတယ်။ title တွေကအဲ့လို title မျိုးတွေပေါ့နော်။this is the camera you want so အဲ့လိုမျိုး title မျိုးတွေပေးထားတဲ့ဟာမျိုးတွေအရင်များတယ်ပြီးတော့နောက်အဲ့လိုမျိုး marketing တွေပေါ့နော်ဒီလိုမျိုးဗပောင်းဆောင်ကနေဟိုတိုက်ခိုက်နေတာပေါ့လူကျင်လာအောင်နော်ဒီနမဲကျော်ဒီ photography channel တွေဆိုလဲလူကြီးအများဆုံး channel တွေအဲ့လို Peter McKinnon တို့အကောင်လုံးအားမျိုးတွေအကောင်လုံးအစားသူတို့ကဘယ်လိုပြောမလဲအများကြီးပဲပေါ့နော်ဟို potato jack တို့သူတို့ကကင်မရာပစ္စည်းတွေကလူပြောမလဲဟိုလက်ဆောင်လည်းရတယ်နောက်သူတို့ကိုလည်းဟိုမထွက်ခင်ကနေကပေးသုံးပြီးတော့စမ်းခိုင်းနေပတ်စံပေးပြီးတော့ YouTube content လုပ်ဖို့အတွက်ဒါ social media marketing เนี่ยအဲ့လိုမျိုးဖြစ်ကုန်ပြီဆိုတော့အကောင်လုံးကဒီပစ္စည်းရှိမှကျွန်တော်တို့ကဒီလို creativity လုပ်နိုင်မယ်ဆိုတဲ့အတွေးခေါ်မျိုးရောက်ကုန်တာပေါ့နော်အဲ့မှာ gear acquisition syndrome လို့ဟာမျိုးဖြစ်ကုန်တာပေါ့နောက်တစ်ခုကဒီပညာရည်တစ်ခုကိုဒီ professional လှူစားတဲ့သူမဟုတ်ဘဲနဲ့ဥပမာတခြားငွေရဖို့တော့တခြားအလုပ်ကိုလုပ်တယ်ဒါပေမဲ့ကိုကဒီ professional အတွက်ကိုအချိန်မပေးနိုင်တဲ့သူတွေကြောက်လဲအဲ့လိုမျိုးပတ်စံပေါ်တယ်ပေါ့နော်အချိန်မပေးနိုင်တော့အဲ့လိုခီးရတွေအကြောင်းပြောကြတာပေါ့အဲ့လိုပုံစံမျိုးပေါ့ဒါတွေကဘယ်လိုပြောမလဲဒီ materialism လို့တိုးတက်တဲ့နိုင်ငံတွေမှာပူတောင်များသေးတယ်ပေါ့နော်ဥပမာဆိုကျွန်တော်အရင်တော့ရန်ကုန်မှာဒီstreet photography workshop နိုင်ငံညာလာလုပ်တဲ့ဟာမှာကျွန်တော်ကအဲ့လိုမျိုးပေါ့နော်ဟိုဒီပွဲဟိုလိုမျိုးပေါ့ပွဲ producer အဲ့လိုမျိုးပေါ့နော် season သူအနေနဲ့အရင်အလုပ်လုပ်ဖို့အဲ့လိုလုပ်လုပ်တဲ့ဆိုရင်ဒါလာ join တဲ့သူတွေဆိုရင်ဘယ်လိုပြောမလဲဟိုလိုမျိုးတွေပေါ့ဒါဟိုဓာတ်ပုံသမားတကယ်ပညာရက်ကိုစိတ်ဝင်စားတာထက်ဆိုင် holiday လာသလိုမျိုးတထေးတွေလာကြအများတယ်ဘန်ကဟို investment ဟိုလောက်ထားတဲ့တထေးတွေတို့အဲ့လိုမျိုးနိုင်ငံဆောင်ရပေါ့နော်ဥမာစင်ကာပူလိုဟာမျိုးတွေဟောင်ကောင်တို့ထိုင်ဝမ်တို့အဲ့လိုမျိုးကလူတွေရန်ကုန်ရောက်လာပြီးတော့သူတို့အဲ့လိုမျိုးပေါ့နော်ဟို4ရက်5ရက်လောက်မြို့ထဲမှာပတ်ပြီးတော့အဲ့လိုမျိုး street ရိုက်ကြတယ်ပေါ့နော်အဲ့လိုမျိုးဆိုသူတို့ရဲ့ဒီဘယ်လိုပြောမလဲဟိုညနေဆိုင်ထိုင်ပြီးတော့စကားပြောတဲ့အကြောင်းဆိုရင်ဂီယာတွေအကြောင်းမပြောကြအတပုံအကြောင်းဘာမှမပြောဘူးဥမာအာဟိုဟိုအဲ့မှာဆိုရင်လူတိုင်းနှိပါလောက်ကလိုက်ကာတွေနဲ့ကြည့်ပဲအကောင်လုံးကပြီးတော့သူတို့လိုက်ကာတွေကဘလို limited edition မှန်ဘလူးကဘယ်လိုမျိုးပေါ့ 0.95 ရတဲ့မှန်ဘလူးကျွန်တော်တော့အဲ့မှာမြင်ဘူးတာပေါ့နော်အဲ့လိုမျိုးမှန်ဘလူးတွေသူတို့မှအဲ့လို collection တွေကြွားကြတာပေါ့နော်စကားပြောရင်လည်းအဲ့လိုဂီယာတွေအကြောင်းပဲပြောကြအဲ့လိုမျိုးတွေပေါ့နော်ဒါက industry တိုင်းမှာဖြစ်နေတာပေါ့နော်ဒီပစံများများဝင်တဲ့အဲ့လို professional professional လို့ဆရာဝန်တို့ဘာလို့အဲ့လိုမျိုးလုပ်တဲ့သူတွေကသူတို့ဝါသနာပါတဲ့အချိန်မပေးနိုင်တဲ့ဟာမျိုးတွေမှာအဲ့လို collector လို့ပုံစံမျိုးတွေဖြစ်သွားကြတာပေါ့ဒါဓာတ်ပုံသမားတွေမှာလည်းအဲ့လိုပဲပေါ့နော်ဒီကျွန်တော်ဓာတ်ပုံစားရိုက်တဲ့သူတွေဆိုရင်ဒီအာကိုကနောက်ဆုံးပေါ်ကင်မရာလိုခြင်းနဲ့သူမှန်ဘလူးဆိုလဲ range အစုံကြောပွိထဲမှာပါခြင်းနဲ့
အလပ်တော့လေးဆိုလဲဟိုနောက်ဆုံးပေါ့လပ်တော့လေးရှင်းတော့ကောင်းပါပဲဆိုရယ်လိုချင်စိတ်တွေဖြစ်တယ်ပေါ့နော်ဒါလူတိုင်းဖြစ်တာကျွန်တော်လည်းဖြစ်တာပဲနောက်ပိုင်းကျတော့မှဒီလိုမျိုးပေါ့နော်ဟိုကိုယ့်ရဲ့အတွေးခေါ်ပြောင်းသွားတဲ့အချိန်နဲ့အဲ့လိုမျိုးပေါ့နော်ဆရာတွေနဲ့တွေ့သွားတဲ့အချိန်မှာမှပြောင်းလဲသွားပြီးတော့ဘွားပို့ပြီးတော့လွတ်လပ်ပေါ်သွားတယ်လို့ပြောရမှာတင်တယ်အခုကျတော့ကင်မရာတစ်လုံးမန်ဘလူးတစ်လုံးနဲ့ပဲသွားတယ်ပေါ့နော်နောက်ဘက်ကအနေနဲ့တစ်ခါလေးကျရင်အဲ့လို point and shoot လို့ကင်မရာလေးပါမယ်ပေါ့နော်အားမျိုးနဲ့ပဲပေါ့နော်နောက်ဒီအဲ့လိုပုံစံမျိုးပေါ့ဒါဟိုလူတွေမှာအကုန်လုံးကအဲ့လိုမျိုးယောဂဖြစ်လာအောင်လေ marketing corporate တွေကနေပြီးတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲ spec sheet ဖတ်တအောင် spec sheet ဖတ်အောင်ဟိုခေါင်းထဲကိုအတွေးခေါ်ရရိုက်သွင်းလိုက်တာပေါ့နော်ဥပမာနောက်ဆုံးပေါ်ဖုန်းဆိုရင်လည်းဘယ်လို processor တုံးထားတယ်ဘယ်လို ram တွေတုံးထားတယ်အဲ့လိုမျိုး spec sheet တွေတကုံရွတ်တယ်အဲ့လိုကျွမ်းကျင်နေသူတွေအများကြီးပဲတပ်ပုံမှာဆိုလဲတူတူပဲဒီနောက်ဆုံးပေါ်ဘယ်ကင်မရာဘယ်မော်ဒယ်တွေရှိတယ်အဘလိုစန်စာတုံးထားတာဘလို chip နဲ့အဘလိုမျိုးနောက်ဘလို ISO နိုင်တာတကယ်တမ်းအရေးပါလားဆိုတော့အရင်အရေးမပါဘူးကိုကနောက်ဆုံးပေါ်ကင်မရာကြီးကင်ပြီးအိမ်ထဲနေနေရတယ်လေဘာမှရိုက်လို့ရမှာမဟုတ်အချိန်မပေးနိုင်ရင်လကားပဲလေကျွန်တော်တို့ကတကယ်တမ်းဒါကျွန်တော်တို့ပတ်စံဝင်လာတဲ့ခါကျရင်တကယ်တမ်းလှုပ်တင်တာကတော့အဲ့လို gear တွေကတကယ်လိုရလားကိုအကြိုက်မှန်ဘလို one body one lens လို့ဟာမျိုးနဲ့ပေါ့နော်အဲ့မျိုးနဲ့တကယ် project လုပ်ဖို့အတွက်အဲ့ပစံကိုပို့တုံးတယ်နဲ့နောက်တစ်ခုကဒီဆရာကောင်းတွေတွေ့ဖို့အတွက်အဲ့လိုမျိုးပစံကိုအသုံးချတယ်နဲ့ပေါ့နော်ဆရာကောင်းတွေစီမှာတင်နန်းတွေတက်မယ်အဲ့လိုအဲ့လိုပုံစံမျိုးနဲ့ပစံကိုအကျိုးရှိအောင်အသုံးချတယ်နဲ့ပေါ့နော်ဒီ gear တွေကဘယ်လိုပြောမလဲစိတ်အစာပြေစေတယ်ပေါ့နော်ဟိုနောက်ဆုံးပေါ်ကင်ထားပြီးတော့ပီတီဖြစ်တယ်နောက်ဒီဒိုပါမင်းလိုဟာမျိုးခေါင်းထဲမှာလို reward ရတယ်ဟိုနောက်ဆုံးပေါ်ပစ္စည်းလေးရလိုက်တော့အဲ့လိုမျိုးပေါ့နော်ဟိုစိတ်တရားအဲ့လိုမျိုးတက်ကြွသွားတယ်တကယ်တမ်းလိုအပ်လားဆိုတော့မလိုအပ်ဘူးကျွန်တော်ဆိုလဲတကယ်တမ်းဟိုကင်မရာတွေမျိုးစုံတာကင်ပေးမယ်တကယ်တမ်းကျွန်တော်ရဲ့ဒီဟိုအားရတဲ့ပုံတွေအများစုဟာကျွန်တော်အဲ့လိုမျိုးပေါ့2013 14လောက်မှာအဲ့လိုမျိုးဟို Fuji X100S နဲ့ဟို Canon 5D Mark 3 and now 70 Canon 70 အဲ့လိုမျိုး crop frame အဲ့လိုဟာမျိုးလေးတွေနဲ့ဟိုမြန်မာနိုင်ငံနှံ့ပတ်ပြီးရှောက်သွားတော့ရိုက်ခဲ့တဲ့ project တွေကပို့ပြီးတော့အားရတကယ်တမ်းဟိုအကောင်းတဲ့ကင်မရာတွေဝယ်ပြီးဘယ်မှမရိုက်ဖြစ်ဟိုတဲ့အချိန်တွေမှာဆိုဘာမှရှိမနေဘူးပေါ့နော်အဲ့လိုမျိုးပေါ့အဲ့လိုမျိုးတော့ရှိတယ်တကယ်တမ်းတော့ဒီအဲ့လိုမျိုးကိုကဒီဒီပစ္စည်းတွေမရှိလို့ creativity မရှိဘူးဆိုတာမဟုတ်ဘူးအခုအချိန်မှာတကယ်တမ်းတော့ ISO မကောင်းတဲ့ 5D Mark 2 လောက်ပဲဖြစ်ဖြစ် Canon 70 ပဲဖြစ်ဖြစ်ကိုက right body right lens နဲ့အဲ့လိုမျိုးပေါ့ကိုက project ရိုက်နိုင်အဲ့လိုမျိုးဖြစ်ကောင်းနေမှာပဲအဓိကတော့ဒါက quality ကအဓိကမဟုတ် content အဓိကပဲကျွန်တော်တို့ကရုပ်ရှင်တွေဆိုလဲ grain တွေထားနေလို့လူတွေကဘာမှမပြောဘူးဒါ grain တွေဘလို့ပဲထားနေတကယ်တမ်းဇလန် script ကောင်းမယ်ဒီ editing ကောင်းမယ်ရိုက်ထားရေကောင်းမယ် writing ကောင်းမယ်ဆိုလူတွေကကြိုက်ကြမှာပဲဒါအရင်ခက်ကြတဲ့အတူတူပဲလေကျွန်တော်ဟိုးအရင်ရုပ်ရှင်တွေပေါ်ကားသားဖြူမဲခက်ကကင်မရာတွေမကောင်းဖလင်နဲ့ရိုက်တယ်အဲ့လိုမျိုးဟာမျိုးကြီးတော့ဒီနေ့ခက်ဒီ red နဲ့ရိုက်ထားတဲ့ငဘောကားတွေထက်အများကြီးကောင်းနေတာအများကြီးပဲဒါအဓိကတက်တွေပဲလေကျွန်တော်တို့ဒါဒီပစ္စည်းနောက်ဆုံးပေါ် latest တွေ greatest တွေမလို့တကယ်တမ်းဒါဖန်တီးနိုင်မှုကအရေးကြီးဆုံးပဲဆိုတာကျွန်တော်တို့ကဒီမှာအများကြီးပဲကြုံနေရပြီလေလို့ရုပ်ရှင်တွေမှာမြန်မာကားပဲဖြစ်ဖြစ်အင်္ဂလိပ်ကားပဲဖြစ်ဖြစ်ဒီနေ့ခင်မှာနောက်ဆုံးပေါ်ကင်မရာနဲ့ရိုက်ပြီးပေါ်နေတဲ့ကားရဲ့ထပ်ဆိုင်အဲ့လိုမျိုးအများကြီးရှိတယ် project တွေဓာတ်ပုံတွေဆိုလဲတူတူပဲကျွန်တော်ဟိုအရင်ခေတ်ကတည်းကရိုက်ခဲ့တဲ့ဒီ Cartier Bresson တော့နောက်ဒီတခြား Eugene Smith တို့နောက်ဒီ James Nashway တို့အဲ့တုန်းကသူတို့ရိုက်ခဲ့တဲ့အဖြူမဲ Flynn နေနဲ့ရိုက်တာမျိုးတွေကိုကျွန်တော်တို့ဒီနေ့ digital ကင်မရာတွေကတကယ်တမ်း technically ပိုကောင်းတယ်ဟိုချက်ချင်းလည်းမြင်ရတယ်အဲ့မျိုးကင်မရာတွေကင်နေရအောင်ကျွန်တော်တို့အဲ့ဓာတ်ပုံတွေလောက်မကောင်းသေးဘူးဆိုရင်ဒါတူတူပဲလေဒါခီယာအေးမပါဘူးဆိုတာအရင်သိတာလေဟိုခီယာအေးမပါဘူးရဲ့လို့မဟုတ်ဘောနော်ဟိုအရင်အေးပါမနေဘူးဘောနော်တကယ်တမ်းအကောင်းဆုံးကင်မရာဆိုတာကျွန်တော်တို့နဲ့အနည်းဆုံးမှရှိပြီးတော့အများတန်းတွားလျာယူသွားလို့ရတဲ့ကိုယ်ကင်မရာကဒါလက်ရှိအကောင်းဆုံးကင်မရာပဲဘောနော်โอเคအမျိုးလေးပြောပြနေတာမှာခုကတော့ဒီတစ်ခေါက်ကတော့ဒီလောက်ပဲပေါ့အဲဆိုနောက်တစ်ခေါက်မှပြန်ဆုံတာဘောနော်ဒီပင်ပျက်စိတ်ခိုက်တယ်